online မှာသွေးထုတ်လုံဆောင်မှုတွေကနေမြေပြင်အကြမ်းဖက်မှုအထိရိုက်ခတ်လာစေသလားဆိုတော့ digital စုံစမ်းစစ်ဆေးဖော်ထုတ်ချက်စာတမ်းတစ်ခုကို DV သတင်းဌာနကနေဒီကနေ့ထုတ်ဝေလိုက်ပါတယ်အကြမ်းဖက်ဖို့ဖြန့်ဝေမှုတွေနဲ့ပတ်သက်ပြီး DV fact check က2024ခုနှစ်ဇန်နဝါရီကနေဇွန်လအထိ6လအတွင်း Telegram channel 5ခုက data တွေကိုစုစည်းခဲ့တယ်လို့ဒီ online ကအကြမ်းဖက်ဖို့လုံဆောင်မှုတွေဟာမြေပြင်ကအကြမ်းဖက်မှုတွေနဲ့ဆက်ဆက်မှုရှိမရှိစမ်းစစ်ကြည့်ခဲ့ပါတယ်ရလအနေနဲ့2024ခုနှစ်ပထမ6လတာအတွင်းမှာ online အကြမ်းဖက်ဖို့သွေးထိုးလုံဆောင်မှုပေါင်း234ခုအထိရှိခဲ့ပြီးဒီလုံဆောင်မှုတွေဟာတကယ်လက်တွေ့မြေပြင်မှာပါပြည်သူတွေသိဆုံးရတဲ့အထိအကြမ်းဖက်တဲ့ဖြစ်စဉ်တွေနဲ့ဆက်ဆက်နေတာကိုတွေ့ရှိရပါတယ် online ကနေအကြမ်းဖက်ဖို့သွေးထိုးလုံဆောင်တဲ့အထက်မှာစကိုင်းတိုင်းအတွင်းဘုံကျဲဖို့စစ်ကြောင်းထိုးဖို့ရေးသားမှုတွေကအများဆုံးဖြစ်တဲ့အပြင်ရှမ်းပြည်နယ်ရခိုင်ပြည်နယ်ချင်းပြည်နယ်ကချင်ပြည်နယ်မန္တလေးတိုင်းကရင်ပြည်နယ်ပဲခူးတိုင်းမကွေးတိုင်းတနင်္သာရီတိုင်းနဲ့ကရင်နီဒေသတွေလည်းပါဝင်ပါတယ်ရှင်